Okay, now that is the one. ES and two gun if you three go that young me or run and I'll go at this tap your two value question. Changing Kumuda resource. Okay, Kumuda resource go beyond me run away. But you know, you know, the Windows 7 and the ES and 2 year resource. You go to me run the ES and 2 year CPU memory. That's what you have to head is born on that CD DVD drive. You go to me or run it. A cook on my job. Blue pet all is rushing ES and 3 year that CPU memory. Head is they go that don't be on my beyond me or run it. That the Palu call is so in. Computer resource will be on me or run it. Look for it. And the cool about the story resource. Okay, a cook on my job. So in Duga Dilmu resort. The computer resource will be on your name. Who do the Fajuri machine on a Windows 7 ES and 2 my run here. I will run here. Dotty Mama do a power to run it. So in Ice Casey go down on it. Do your data stroke. Ice Casey does a Windows 7 do a power to run it. So in Ice Casey data stroke. Mara fine go dotty nine. Okay, and I'm a channel on the Kuja. The Windows 7 the Ice Casey go Matonino. You know, Papa Togina swing. And I first data stroke with Tonino. You know. ဒါဆိုရင်ကြောင်းလိုက်တဲ့ဂျင်းတစ်ခုကရှိရပေါ့နော်အဲ့ဒါကဘာလဲဆိုရင်ကွန်ပျူတာရီဆော့ပြောင်းနေလို့ခေါ်တယ်။ဒါဆိုရင်ကြောင်းလိုက်တဲ့ဂျင်းတစ်ခုကရှိရပေါ့နော်အဲ့ဒါကဘာလဲဆိုရင်ကွန်ပျူတာရီဆော့ပြောင်းနေဖြစ်နိုင်တယ်။စတိုရီရီဆော့ပြောင်းနေဖြစ်နိုင်တယ်။ကွန်ပျူတာရီဆော့ပြောင်းနေဆိုတာပါလေ။ ဆိုတော့လဲပြောင်းလဲသွားပြီဒီလိုမျိုးနောက်ခုကိုတပြိုင်တည်းပြောင်းနေရမျိုးလေးဖြစ်နိုင်တယ်ဒါဆိုရင်မိုက်ဂရေးရှင်းအကြောင်းကိုတည်သွားပြီအဲ့ဒီမှာမှာဖတ်ထွက်ကြရဲဆိုရင်ရိုးရိုးနော်မယ်မိုက်ဂရေးရှင်းနဲ့ VMotion ถ้าပြောမယ်เนาะကိုကဘာလဲဆိုရင်အဲ့လိုမျိုးတစ်ခုခုပြောင်းလဲနေရခြင်းမှာ ဒါဆိုရင် to the power on. VM တလုံး ဒီ ပါလဲ ဆိုရင် power on ထားတဲ့အချိန်မှာ သူ့ရဲ့ computer resource နဲ့ storage resource ကို ပြောင်းလဲသွားတာ ဆိုရင် သဘောတရားက ပါလဲ ဆိုလို့ရှိရင် ဒီမှာ Windows 7 ရှိနေ ဒီ Windows 7 က ES and 2 ပေါ်မှာ run နေရဲ သူ့ကို power ဖွင့်ထားတယ် okay power ဖွင့်ထားပြီမြင်မယ် သူ့ကို vMotion နဲ့ ဘာလုပ်တယ်မယ် ဆိုရင် ဒီဘက်က ES and 3 ပေါ်မှာ တင်ပြီးရော run ထားတယ် အဲ့ဒီမှာ run နေရဲ့အချိန်မှာ ဒီ
virtual machine ဒီ ES system 2.1 နေပြီးတော့3 ठी တာပြောင်းသွားတယ်ဂျားထဲမှာလုံးဝ power ပိတ်မသွားဘူးဒါကဘယ်မှာအကျုံးဝင်လဲဆိုရင် 24/7 server တုံးနေရတဲ့အခါမျိုးမှာအတော့ဝင်တယ်ဆိုကြပါစို့ဒီ Windows 7ဒီ server တစ်လုံးလို့မြင်လိုက် okay Windows server တစ်လုံးဒါ Windows web server တစ်လုံးပေါ့ဒီ web server ကြီးကဒါ user ပေါင်း client ပေါင်း1000နဲ့1000နဲ့ချီပြီးတော့ server ပေးနေရတယ်သူကလုံးဝပါလဲဆိုရင် power ပိတ်လို့မရဘူး server end ဒါပါလဲဆိုရင် unavailable ဖြစ်လို့မရဘူးပေါ့ဒါဆိုရင်သူကို migrate လုပ်မယ်ဆိုလို့ရှိရင်ဘာလုပ်ရမှာလဲရွေးဝန်းနံပါတ် migration လုပ်မယ်ဆိုရင် power ပိတ်ရမှာ power ပိတ်ရပါဖြစ်သွားပြီလေ service တွေအကုန်လုံးဒီ shutdown ကျသွားပြီ okay ဒါဆိုရင်ဘယ်လိုဖြစ်သွားမှာလဲကိုယ့်ရဲ့ဒါ network မှာအများကြီးဒါကိုယ့်ရဲ့ဒါ business မှာအများကြီးထိခိုက်နိုင်မှုတွေရှိရပါဘာကြောင့်လဲဆိုရင် 24/7 run မဲ့ server က shutdown ကျလာရင်သူ့ကိုမိခုံရတဲ့ client တွေအားလုံးဒီ service တွေ stop ဖြစ်သွားပြီကိုကအဲ့လိုအဖြစ်မျိုးကိုမလိုချင်ဘူးကိုက migration တာလုပ်ရင်လုပ်နိုင်မယ်ဒီ service တွေကိုလုံးဝမရက်ချင်ဘူးအဲ့ဒီလိုခါမျိုးမှာဘာနဲ့ migration လုပ်ရလဲဆိုရင် vMotion နဲ့ migration လုပ်လို့ရတယ်ခုနကပြောသလိုမျိုးဒီ Windows Server ရဲ့သူကနေသူပါလဲဆိုရင် auto run နေမှာဒါပေမဲ့ migration လုပ်လို့လည်းပြီးလည်းပြီးတော့ဒီ Windows Server ကြီးဒီမှာလုံးဝမရှိတော့ ES ညာ2ပုံမှာမရှိနေပဲပေါ်ရောက်သွားမှာလေ ES ညာ3ပုံမှာရောက်သွားမှာဒါဆိုရင်ဘာဖြစ်သွားတာလဲ vMotion နဲ့ migration လုပ်လို့ဒါကြောင့်မလို့ဒီမှာပြောထားတာရှိရဲ computer storage နဲ့ဒါပါလဲဆိုရှင် sorry computer resource နဲ့ storage resource ကိုဒါ VM တစ်လုံးပါဝါ on ထားတဲ့အချိန်မှာပြောင်းလိုက်တာကိုဘာလို့တာလို့ခေါ်လဲဆိုရင် vMotion လို့ခေါ်တယ်ဒါကနာကဘယ်လို vMotion ကဘယ်လိုနေရာမှာအကျုံးဝင်လဲခုနကလိုမျိုးဒါservice တွေကလုံးဝ store လုပ်လို့မရဘူးဒီ vm တစ်လုံးကိုပဲဆိုရင် power on ထားတဲ့အချိန်တော့ဒီမှာပဲတခြားသော esn ကိုပြောင်းတာလို့တခြားသော data storage တမျိုးမျိုးကိုပြောင်းနေတာဖြစ်ချင်တယ်အဲ့မျိုးကိုဘာလို့လုပ်ရလဲဆိုရင် vmotion အကူအညီနဲ့ဒါအဲ့ process ကိုလုံးဆောင်လို့ရပါဒါဆိုရင်ဒါပေမဲ့ vmotion ကိုလုပ်မယ်ဆိုရင်တော့ဘာလဲဆိုရင်တခြား configuration တွေထပ်ထည့်ဖို့လိုတယ်အဲ့ဒါကပါဆိုရင် vmotion ဆိုတဲ့ process ကဘယ်ပုံမှာမူတည်ပြီးရလုပ်တာလဲဆိုရင် vm ကနဲ့ adapter ပုံမှာမူတည်ပြီးရလုပ်တာဒီမှာ vMotion process ကဘယ်မှာလောက်တာလဲ VM card နဲ့ adapter အကူအညီလောက်တာဒါဆိုရင် ES system 1နဲ့ ES system 2မှာဘာတွေရှိလဲသူတို့မှာ VM card နဲ့ adapter တွေရှိရယ်ဒီ topology တိုင်းရပြောမယ်ဆိုလို့ရှိရင်ဘာလဲသူမှာ VM card နဲ့0ရှိရယ်ဘယ်မှာလဲ V switch မှာ attach လုပ်ထားတာ VM card နဲ့1ရှိတယ်သူကဘယ်မှာလဲ distributed switch storage switch 1မှာ okay ဒီမှာသူမှာ VMK2 ရှိရယ် distributed switch ဘာလဲ storage switch 2မှာဒီမှာလည်းအဲ့တိုင်းပဲဒီမှာလည်း VNK0 ဒါ VNK1 VNK2 okay သူလည်းပဲဒါဒီဘက် VNK0 ဆိုရင် standard switch မှာဒါ VNK1 ဆိုလို့ရှိရင် distributed switch storage 1မှာဒါ VNK2 ဆိုရင် distributed switch storage 2မှာဒီ VNK ဆိုလို့ပါလဲဒါ virtual sorry VNK adapter တွေရှိရပေါ့ဟုတ်ဒါဆိုရင် vMotion ကဘာလို့လဲဆိုရင်ねဒီ VNK တွေရဲ့ VNK adapter ရဲ့အကူအညီကိုယူပြီးတော့မှခုနက process ကိုလုပ်ဆောင်အဲ့ဒါဆိုရင်ဒီ VNK adapter တွေမှာ vMotion ရဖို့အတွက်ဘာ feature တောင်းအောင်ပေးဖို့လို့လဲဆိုရင် vMotion ဆိုတဲ့ feature ကိုတောင်းအောင်ပေးဖို့လို့ဒါအရင်တော့က VNK နဲ့ adapter တွေဆောက်ရင်တွေ့ခဲ့လေအောက်မှာဘာရှိလဲ feature တွေရှိတယ်အဲ့ဒီ feature တွေထဲမှာဘာရှိလဲဆိုရင် vMotion နဲ့ management ဆိုတဲ့ feature ရှိရဲအဲ့ဒီ feature နှစ်ခုကိုဘာလုပ်ပေးဖို့လို့လဲဆိုရင်တွားပြီးအောင်ပေးဖို့လို့လဲအဲ့ဒီ feature ကိုအောင်ပေးတော့မှဘာလုပ်လို့ရလဲဆိုရင်ဒီ Windows 7 ဒီဘာလို့မှ power on နေစဉ်အတော်တင်မှာဘာလဲဆိုရင်ဒီ ESC 3ကို automate ပြောင်းလဲသွားနိုင်ဒါဆိုရင်ဘာလို့သိရမလဲ vMotion ဆိုတဲ့ process ကိုလုပ်ဖို့တဲ့ vMotion ဒီဘယ်ပုံမှာ multiply လုပ်တာလဲ vm card နဲ့ adapter နဲ့ multiply လုပ်တာနောက်ပြီးအဲ့ vm card နဲ့ adapter ဒီရိုးရိုး adapter ဖြစ်လို့မရဘူးဘာ adapter ဖြစ်မှရမှာလဲ vMotion feature နဲ့ management feature on ထားတဲ့ဘာလဲ adapter ဖြစ်မှရမှာဒါဆိုရင်ဒီမှာ Windows 7 ရဲ့ power on ထားတဲ့သူ့မှာရှိနေတဲ့ data တွေကိုဒါ vm card နဲ့ adapter ပေါ်နေတဲ့စင်ပါလဲဒီဘက်က vm card နဲ့စီကိုပြပုတ်ပြီးတော့မှဒီမှာ data တွေကိုလာပြီးတော့ကူးနေတယ်okay migration တော့ကိစ္စမရှိ migration ကဒီ vm card နေပြန်မတုံသူကနေသူ automate တာသူတို့အချင်းချင်း connection ရလို့ရှိရင် connection ရနေတဆင့်ပါလေတိုက်ရိုက်ကူးချပလိုက်ရ okay ဒါဆိုရင်ဘာလို့နားလည်သွားပြီလဲ vMotion feature အကြောင်းနားလည်သွားပြီ okay ဒီမှာအသေးစိတ်ထပ်ပြီးရေးထားရှိရပါလေ migration ဆိုတာဘာလို့လာလဲ changes ကို power off နေရဲ့အတော်တင်မှလုပ်တာဘာ power off တာလဲ vm power off နေရဲ့အတော်တင်မှကြာ changes ကိုလုပ်လိုက်တာ vMotion ဆိုတာကြတော့ vm တစ်လုံးကို power on ထားရဲ့အတော်တင်မှပဲကိုဖြစ်ချင်တဲ့ဒါဘာလဲဆိုရင်ES နဲ့ပြောင်းတာမျိုးတွေ story ပြောင်းတာမျိုးတွေအလုံးကိုဒါ process ဖြစ်စေချင်တာဒါပါလဲဆိုရင်လုံးဝကမှ service and story ပဲဖြစ်စီရမလို့ဘူး VM နဲ့ power off နေစီရမလို့ VM ကိုတုံးနေတဲ့ adapter မှာပဲဒါဆိုကြပါစို့ဘလို့အခါမျိုးတော့ဖြစ်နေဆိုရင်ဒါကိုယ့်မနေကိုဒါ YouTube ကြည့်နေတဲ့ adapter မှာဒါရုံရဲ့အလုပ်ကိစ္စတွေလုပ်နေတဲ့ adapter မှာကိုယ့်ရဲ့ virtual machine ကဒီ ES နဲ့ 2.0 နဲ့တဆင်ပါလဲ ES နဲ့ 3 ကို automatic ကိုကြောက်သွားတယ်ဘာမှအကုန်မှပါလဲဆိုလို့ရှိရင်ပြောင်းလို့ပြောင်းနိုင်မှန်းတော့ပါလဲမသိလိုက်ရ Okay ဒါဒီပါလဲဆိုရင် vMotion ရဲ့ feature အဲ့ဒီတော့ဆိုရင်တော့ vMotion နဲ့ပတ်သက်ပြီးတော့လေ့လာမယ့်တစ်ခုရှိရဲ့အဲ့ဒါကပါဆိုရင် EVC Okay EVC feature ပေါ့နော် Okay
AVC feature ကဘာလို့ပေးရလဲဆိုရင်ねဒီ ESC တွေမှာပါရှိတယ်ဆိုရင် EVC ဆိုတဲ့ feature တစ်ခုရှိတယ်အဲ့ဒီ EVC ဆိုတဲ့ feature ကဘာဆိုရင် background မှာ run နေရပေါ့ဒီ EVC ဆိုတဲ့ feature ကဘာလို့ပေးရဆိုရင် vMotion compatibility ဒီ vMotion နေပြောင်းလဲတဲ့အခါမှာသူက compatible ဖြစ်လားမဖြစ်လားဆိုတော့ကို तू ကဆုံးဖြတ်ပေးရโอเคဘယ်လိုအချိန်ခါမျိုးမှာဆုံးဖြတ်မလဲဘယ်လိုအချိန်ခါမျိုးမှာ vMotion က compatible ဖြစ်လားမဖြစ်လားစမ်းသပ်ကြမယ်ဒါဆိုရင် case တစ်ခုကိုပြပါမယ်ဒါကို ESC 1လို့ခဏသတ်မှတ်လိုက်မယ်เนาะဒါဒီပါ ESC 2โอเคဒီပေါ်မှာဆို virtual machine တစ်လုံးရှိရယ်ဒီ virtual machine ကိုဘယ်လိုပြောင်းမလဲဆိုရင်ဒီဘက်က ESC 2ပေါ်ကိုပြောင်းမှာဒါပေမဲ့စဉ်းစားမှာကဘာလဲဆိုရင်ဒီ ESC 1မှာတကယ် physical မှာဘာလဲဆိုရင် CPU သုံးထားတယ်သုံးထားတဲ့ CPU architecture ကဘာလဲဆိုရင် Intel CPU ကိုသူကသုံးထားတယ်ဒါပေမဲ့ ESC 2မှာကြာတယ်သူကလည်းပဲ CPU သုံးထားတာပဲ physical CPU เนาะအဲ့ physical CPU architecture ကဘာလဲဆိုရင် AMD โอเคဒါ CPU အကြောင်းကိုနားလည်ရလို့ဆိုရင်သိရယ် Intel CPU မှာသုံးတဲ့ architecture နဲ့ AMD CPU မှာသုံးတဲ့ architecture တွေပါတယ်မတူညီဘူးသူနောက်ကမှလုပ်တယ်ဗျာ process ကမတူညီဘူးပေါ့ဒါဆိုရင်ကိုကဘာလဲဆိုရင် vMotion ကိုပဲသုံးတော့ရိုးရိုး normal migration ကိုပဲသုံးတော့ဘာလို့လဲဆိုရင် DVM ကိုဒီဘက်က ESC 2ကိုပြောင်းခြင်းနဲ့အဲ့ဒီခါမှာ vMotion မလုပ်လို့ migration မလုပ်လို့ဘာလဲဆိုရင်အဲ့ဒီ process ကလုံးဝအောင်မြင်မှာမဟုတ်ဘာကြောင့်လဲဆိုလို့ရှိရင်ဒီမှာရှိတာတဲ့ CPU architecture တွေကမတူညီတဲ့အတွက်ကြောင့်မလို့ဒီလိုမျိုး CPU architecture မတူညီလို့ရှိရင်ကိုကကိုကြိုက်တဲ့ဒါ vMotion ပဲလုပ်လို့ရိုးရိုး normal migration ပဲလုပ်လို့ DVM ကိုဒီဘက်ကိုပြောင်းမယ်ဆိုရင်ဘာလဲလုံးဝကိုအစိပ်ပြီမှာမဟုတ်ဘူးပြောင်းလို့ရမှာမဟုတ်ဘူးဘာဖြစ်မှာလဲ error တက်လိမ့်မယ်အဲ့လိုမျိုးဒါ error တက်နေချင်ရှိလားမရှိလားကိုဘယ်သူကနောက်ကိုရနေ check လုပ်ပေးနေလဲဆိုရင် EVC ဆိုတဲ့ feature က check လုပ်ပေးနေတော့ EVC ရဲ့အခြေကောက်ကပါတယ် enhance vMotion compatibility vMotion နေတစ်ခုနဲ့တစ်ခုအပြောင်းလဲလုပ်တဲ့ခါမှာ migration နဲ့တစ်ခုနဲ့တစ်ခုအပြောင်းလဲလုပ်တဲ့ခါမှာပါလဲဆိုရင် compatible ဖြစ်မဖြစ်ဆိုတာကိုသူက check လုပ်ပေးဘယ်လိုပုံစံမျိုးဆိုခုနကလိုမျိုးဒီလိုမျိုး CPU architecture ကြီးတူလားမတူလားဆိုတာကို EVC ကဘာလုပ်ပေးလဲ check လုပ်ပေးဒါဒီဘာလဲဆိုရင် case 1 okay ဒီ case 1ဆိုတာကဒီသဘောတရားကိုရှင်းပြထားเนาะဒါဆိုရင် vMotion compatible ဖြစ်ဖို့ကဘာလို့လိုအပ်လဲဆိုရင်ဒီဘက်က AMD CPU သုံး sorry ဒီဘက်က Intel CPU သုံးနိုင်ဒီဘက်ကလည်း Intel သုံးရမယ် okay ဒီဘက်က AMD သုံးနိုင်ဒီဘက်ကလည်း AMD သုံးရအဲ့လိုမှမဟုတ်ဘူးね physical မှာသူတို့သုံးထားတဲ့ CPU architecture တွေကွာခြားနေရဆိုရင်နောက်ကဘယ်သူ vMotion ပဲလို့လို့ migration ပဲလို့လို့ပြောင်းလဲလို့ရမှာမဟုတ်ဘူး okay တောင်းနားလေရအခုကပါလဲဆိုရင် case 2ပေါ့ okay case 2ကကျတော့ပါလဲဆိုရင်ဒီမှာကြည့်ကြည့်မယ် तू ကလည်းပဲ intel cpu သုံးတာ ਨੇ तू ကလည်းပဲပါလဲဆိုရင် intel cpu သုံးတာ ਨੇ okay သူ့မှာပါလဲဆိုရင်တကယ် physical core ကတကယ်ပေါ့နော်တကယ် physical core ကပါလဲဆိုရင် physical cpu เนาะ okay physical cpu တနည်းအားဖြင့်ပါလဲဆိုရင်သူ့ကို physical core လို့လည်းခေါ်ရပေါ့ core ဆိုတာပါလဲဆိုရင် cpu ပဲပြောတာသူ့ကို physical core ကဆိုကြပါဆို8 core ပေးထားokay physical core က8 core ပေးထားတယ်ဒီဘက်မှာ physical core ကဘယ်လောက်ပဲရှိရဆိုရင်2 core ပဲရှိ okay 2 core ပဲရှိရเนาะအဲ့အချိန်မှာဒီ virtual machine ကိုဘယ်လောက်ပေးထားလဲဆိုရင်အဲ့ဒီ virtual machine အတွက် logical core 6 core ပေးထားတယ် logical core ဘယ်နှခုလဲ6 core okay ဒါဆိုရင်ဘာလို့မလဲဆိုရင် DVM ကိုဒီမှာမထားချင်တော့ဘယ်နဲ့ဒီ ESC တိပုံမှာပြောင်းပြီးတော့ run ဖို့အတွက် vMotion မှာဖြစ်ဖြစ် migration မှာဖြစ်ဖြစ်လုပ်မယ်အဲ့ဒီလုပ်တဲ့ process ဒီဘာလဲဆိုရင်မအောင်မြင်ဘူးဘာကျွန်တော်စဉ်းစားကြည့်လေ DVM ကသူ့မှာဘယ်လောက်ပိုင်တာလဲ6 core ဒါပေမဲ့ဒီ ESC တွေကတကယ် physical မှာတော့ဘယ်နှကိုပဲရှိရတယ်နှကို तू က2ကိုပဲထောက်ပြပေးနေဘယ်နှကိုတော့လုံနေလဲ4ကိုတော့လုံနေရဲ့အဲ့ဒီလိုလုံနေရဲ့ process ကို DVM ဒါဒီဘက်က ESC ကမဖြည့်ဆည်းနိုင်ဘူးအဲ့ဒီလိုအခြေအနေမှာဘာဖြစ်မလဲဆိုလို့ရှိရင် migration ပဲလုပ်လို့ vMotion ပဲလုပ်လို့အဆင်မပြေဘူးဒါဆိုရင်ဘာလုပ်ဖို့လဲဆိုရင်ဒီဘက်မှာ8ကိုရှိလို့ရှိရင်ဒီဘက်မှာလည်းဘာလဲ8ကိုရှိဖို့လိုတယ်ဒါဆိုဒီဘက်ကပြောင်းတော့လဲ6ကိုကိုဘာလဲ तू က support ပေးနိုင်မယ်ဆိုကြပါလို့ तू မှာ8ကိုမရှိရင်ထားပါဦး तू မှာအနည်းဆုံးဘယ်နှကိုရှိဖို့လိုလဲ6ကိုတော့ရှိဖို့လိုတယ်ဒါဆိုရင်ဒီ6ကိုရှိရ virtual machine ဒီဘက်ကိုပြောင်းလာလို့ရှိရင် तू က6ကိုနဲ့ဗာလဲ support ပေးနိုင်လိမ့်မယ်အဲ့ဒီ virtual machine ကပိုင်းနဲ့6ရေတော့တဲ့ဒီဘက်ကဗာလဲဆိုရင်နည်းနေဆိုရပါဆို5ကိုပဲရှိနေလည်းမရဘူးဒါ4ရေပိုင်းဆိုပုံလုံးဆိုးသွားပြီပေါ့နော်ဒါဆိုရင်အဲ့လိုမျိုး6ရေတော့နည်းနေလို့ရှိနေဗာလဲ vMotion ပဲလုပ်လို့ migration ပဲလုပ်လို့ဗာဖြစ်မယ်အစိပ်ပြမှာမဟုတ်ဒါဆိုရင်အဲ့လိုမျိုး error မျိုးတွေမတက်အောင်ပေါ့နော်ဒါ EVC ဆိုတဲ့ feature တာမှာပိုင်းကိုကဗာလဲဆိုလို့ရှိရင်ရုပ်တရက်ကြီးဒါဒီဘက်မှာ8ကိုနဲ့ပေါ့နော်ဒီဘက်မှာ8ကိုတကယ် physical မှာ8ကိုသုံးပြီး logic ကို6ကိုပေးထားတယ်ဒီဘက်မှာက physical မှာ2ကိုပဲရှိရခါမှာကိုကရုပ်တည်နေပါလေဆိုရှင် vMotion နဲ့ migration နဲ့တွားလောက်ချလိုက်လောက်ချလိုက်တဲ့ခါမှာ EVC ကဂျားလက်ကနေမစစ်ပေးရတဲ့အတွက် VN ကတော့ပါလေဆိုရင်ဒီဘက်ကိုတော့ရောက်သွားတယ်ဒါပေမဲ့အဲ့ဒီ VN ကိုဖွင့်ကြည့် file ကလုံးဝဖွင့်လို့မရဘူး data ကြီးအားလုံးလည်းပြက်ဒီဘက်မှာလည်း VN ကမရှိတော့ဒီဘက်ကရောက်တဲ့ VN ကလည်း file တွေအားလုံးပြက်ဆိုပြီးဖြစ်သွားပြီလေလုံးဝတွားလို့မရတော့အဲ့ဒီဘာကြောင့်လဲဆိုရင် EVC feature ကိုမသုံးနိုင်တဲ့ကြောင့်မို့ EVC ကဒီလိုမျိုး migration လုပ်နေတဲ့အတွင်းမှာတို့ဒီ compatible ဖြစ်လားမဖြစ်လားဆိုတာကိုစစ်ပေးလို့မရတကယ်လို့သာ EVC ကိုသုံးမဲ့ဆိုရင်မလုပ်ပေးနိုင်နဲ့သူကဒီ compatible ဖြစ်မဖြစ်ဆိုတာကို migration ဒါမလုပ်ခင်မှာကြိုပြီးတော့စစ်ပေးနိုင်ဒါဆိုရင်မလုပ်ခင်မှာကြိုပြီးစစ်တဲ့အတွက်ကြောင့်မို့သူက error message လာပြရပေါ့နော်လောက်တော့မယ်ဆိုချိန်မှာ okay main အနေနဲ့ဒီ migration ကိုလုပ်လို့မရဘူးဘာကြောင့်လဲဆိုရင်မင်းမှာဒါ CPU architecture တွေမတူဘူးပြီးွားရင်မင်းအနေနဲ့
physical memory ရှိတဲ့ data ကိုရတဲ့ကို ဒီဘက်က data ESN အနေနဲ့ support မပေးနိုင်အောင်ဆိုတဲ့ data error message တွေလာပြီးတော့ပြတယ် ဒါဆိုဘာလောက်ပြရဆိုရင် EV0 ရဲ့ feature ကဒါနောက်ကွယ်ရနေပြီးတော့ vMotion နေပါ compatible ဖြစ်အောင်ဆောင်ရွက်ပေးတယ်။ဒါကြောင့်မလို့ အဲ့ဆိုရင်အဲ့လိုမျိုးဒါပေါ့နော် case 1 နဲ့ case 2 လို့အဲ့ဒါမျိုးမတက်ဖို့အတွက် EVC feature ကနေပြီးတော့ဒါ compatibility ရှိမရှိဆိုတော့ဒီမှာ background မှာ automatic check လုပ်ပေးသွားတယ်ဘယ်အချိန်မှာလဲဒါ migration လုပ်နေတဲ့ အခါမျိုးမှာ okay vmotion ပဲလုပ်လို့ migration ပဲလုပ်လို့ အဲ့လိုလုပ်နေတဲ့ process အတော့ဒီမှာ EVC ရတခါတယ် check လုပ်ပေးသွားတယ် မရရင်မရအောင်ဆိုတဲ့အကြောင်းကို तू က error message လာပြပေး ဒါဆိုပေါ့နော်နောက်တစ်သားပြီးလဲ EVC အကြောင်းကိုနားလည်သွားပြီးဒါအောင်မှဘာလဲဆိုလို့ရှိရင်ဒါ vmotion နဲ့ migration တွေကိုဒါလက်တွေ့ configuration တော့လုပ်ကြည့်မယ်ပေါ့နော်။အိုကေဒါမှပထမဆုံးအနေနဲ့ဒီမှာဘာစမ်းကြည့်မယ်ဆိုရင် migration ရင်စမ်းကြည့်ပေးပါပေါ့နော် VM တလုံးကို power off ပြီးတော့မှာ သူ့ရဲ့ဘာလဲဆိုရင်ကွန်ပျူတာ resource ကိုရော storage resource ကိုရောဒါပြောင်းကြည့်မှာ။အိုကေဘယ် VM တစ်ခုနဲ့အရင်ပြောင်းကြည့်မယ်ဆိုရင်ဒီ clone VM ဆိုတဲ့ဒီ virtual machine တလုံးနဲ့အရင်ပြောင်းကြည့်မယ်။ဒီ clone VM ဒီ clone ဆိုဘယ်မှာ run နေရလဲ 1.16 သူ့ရဲ့ host က 1.16 ဖြစ်တဲ့ကြောင့် ESLint 2 ပေါ်မှာ run နေသူ့ရဲ့ data storage ကဘာလဲ storage 2 storage 2 ဆိုတာဘာလဲဒီ 1.16 ကပိုင်နေတကယ် local hard disk ဒါကဘယ်ကိုပြောင်းပြီး run မယ်ဆိုရင် သူ့ကို 1.17 ESXi 3 ပေါ်မှာ ပြောင်း run ရမယ်သူ့ရဲ့ storage ကိုလည်းပဲဆိုရင်ဒီ 1.16 ရဲ့ local hard disk ကနေပြီးတော့ iSCSI server ကိုပြောင်းမယ် okay iSCSI server ကိုပြောင်းခင်ဒါ story ကိုအရင် rescan လုပ်လိုက်အောင်မယ်နော် okay ဒီမှာ story data တွေကို rescan လုပ်ပြီးသားလို့ရှိရင်အဆင်ပြေသွားပြီပေါ့နော် ဒါဆိုရင်ဘာလုပ်မလဲဆိုရင်ဒီ clone vm ကိုဒါ migration လုပ်ပြီးတော့ ESLint 2 ရဲ့သူ့ကိုနောက်ပြီးဘာပြောင်းပါလဲဒီ data store 2 ကနေပြီးတော့ iSCSI ဖြစ်ပြောင်းမယ် okay ဒီမှာဘာနေမလဲဆိုရှင် migrate ဒီမှာနော် you migrate ပြီးတော့ကြောင့်မဟုတ်ဘူးဒီ vm ဒီ power off ဒါ okay ဒါ migrate you migrate ကဘာမှမကတ်ဘူးပြန် ဘာပြောင်းမလဲဆိုရင် chain boot computer and ဒါ computer resource မှာ story ပေါ့ဒီမှာ computer resource only ပြောင်းရင်လည်းရတယ် story only ပြောင်းရင်လည်းရတယ်ဒါမှမဟုတ် နှစ်ခုလုံးကို define နဲ့ပြောင်းနိုင်ရတယ် ဒီမှာဘာလို့ပြောင်းမလဲဆိုရင် နှစ်ခုလုံးကို define နဲ့ပြောင်းမယ် okay ဒီမှာ data center okay ပြီးရင် be host အောက်မှာ ထားမှာလေ okay မှာ slash a host ရွေးခိုင်းတယ်နော် okay 1.17 မှာ ထားခိုင်းမယ် ဒီမှာ validate data compatible ဖြစ်လာမှာ ဖြစ်လားဆိုတာ ဒီမှာ check လုပ်ပေးတာလေ compatible check success ဒါ ဘယ်သူက set ပေးတာလဲဆိုရင် evc ကနောက်ွယ်ရနေပြီးတော့ set ပေးနေရ okay ပြီးရင်သူ့ကို be story ပေါ်မှာ ထားမှာလေ okay data store iSCSI ပေါ်မှာ ထားမယ် thin ထားမယ် အားလုံးက thin ထားလိုက် you are nice okay ပါလေဆိုသူ့ dpdn dpop group vn နဲ့မှာ ပြထားမယ်ဒါဆိုရင်ဒီစစ်မှာကဘာရေးရလဲဆိုရင်ဒါ computer resource ကို change လုပ်ခဲ့တယ် slash story မှာကျွန်တော်ဘာကို change လုပ်ခဲ့ရလဲ story ကိုဒါ change လုပ်ခဲ့ okay ဒါ pop group တွေကတော့အပြောင်းလဲမရှိဘူးဒါ vn က pop တွေအားလုံးကို dpop group vn နဲ့မှာပဲထားမယ် okay you are nice you are finish okay ဒီမှာဘာလုပ်နေပြီလဲဆိုရင် relocate virtual machine လုပ်နေပြီ ဒါ story ကို ဒါပြီးရလို့ရှိရင် computer resource ပြောင်းလာပြီလို့ကျွန်တော်အနည်းဆုံး 15 မိနစ်20 လောက်အားစောက်ပေးရဒီမှာဘာဖြစ်သွားလဲဆိုရင်ဒီမှာ virtual machine relocation လုပ်လာပြီးဘာဖြစ်သွားပြီလဲ complete ဖြစ်သွားပြီ complete ဖြစ်သွားရင်နောက်မှာကြည့်လိုက်ဒီမှာ 1.16 မှာ clone vm ဆိုတာမရှိတော့ clone vm ကဘယ်ကိုရောက်သွားပြီလဲ 1.17 အောက်ကိုရောက်သွားပြီဒီမှာ clone vm ကိုနှိပ်ကြည့်အောင် သူ့ရဲ့ host ဒီ block ဖြစ်သွားပြီလဲ 1.17 ဖြစ်သွားပြီ သူ့ရဲ့ data store ကလည်းပါလေ iSCSI ဖြစ်သွားပြီ ဒါဆိုရင်ဘာနားလည်သွားပြီလဲ ဒါ migration လုပ်တာဘယ်လိုလဲဆိုတာနားလည်သွားပြီ ခွေဒီမှာ power off ဖွင့်ပြီးတော့တုံးကြည့်အောင်ပါ တုံးလာအောင်အဆင်ပြေလိုက်ပါနော် okay မှာ start တော့မယ် okay ma window တက်နေ ಬಿ okay ဒီမှာ clone vm ပွင့်လာပြီ သူ password တွေပဲရပြီးဝင်ကြည့်မယ်ဆိုလဲ အဆင်ပြေ ဒါဘာလဲဆိုလို့ရှိရင်ခုနက migration ရဲ့ process ဒီအောင်မြင်သွားပြီ okay ဒါဆိုရင်အဓိကဘာပြန်လုပ်မယ်ဆိုရင် ဒီ clone vm ကိုပဲဒီ power on နေစဉ် attribute မှာဘာလုပ်လဲဆိုလို့ရှိရင် ဒီဘက်က 1.
16 စီကိုပြန်ပြီးရွှေ့။ Okay ဥတော်ဆက်ဒီမှာပြောင်းနေရတယ်သူက 1.17 စီရဲ့ data store က iSCSI ပေါ်ရောက်နေ။အခုကမှဘယ်လိုပြန်လုပ်မလဲဆိုရင်ဒီ clone VM ကို 1.16 ESXi 2ပေါ်ကိုပြန်ရွှေ့မယ်။ပြီးွားရင် data store ကို iSCSI ကနေပြီးတော့ NFS အဖြစ်ပြောင်းမယ်။ Okay NFS data store ပေါ်ပြောင်းမယ်။ဒါပေမဲ့ဘလို့လုံးမလဲဆိုလို့ရှိရင်ဒီ migration ကို DVM power on နေစဉ်အတွင်းမှာလုပ်မယ်ဒါဒီပါလဲဆိုလို့ရှိရင် vMotion နဲ့လုပ်ဒါဆိုရင် vMotion လုပ်မယ်ဆိုရင်ဘာရှိဖို့လဲဆိုရင်ဒီ ESXi host တွေမှာဘာကြီးတုံးပြီးလုပ်ရမှာလဲ VM kernel တွေကိုတုံးပြီးလုပ်ရမှာအဲ့ဒီ VM kernel တွေမှာဘာ feature on ထားဖို့လို့လဲ vMotion feature on ထားဖို့လို့ဒါဆိုရင် vMotion feature ဒါသွားပြီး on မယ်ပေါ့ okay ဒီမှာဘာလုပ်မယ်ဆိုရင်ဒီမှာ 1.16 နဲ့ကိုသွားမှာဘာကြောင့်လဲဆိုရင် 1.16 နဲ့ 1.17 ဒီ vMotion နဲ့ဘာလုပ်မှာလဲအချင်းချင်းဒါတို့ဒီ VM ကိုရွှေ့မှာဖြစ်တဲ့အကြောင်းမလို့ဒီနှစ်ခုလုံးမှာသွား on ပေးရမယ်နော် okay ဒီမှာဘာလုပ်မယ်ဆိုရင် VMK0 ဒီ default v switch မှာတုံးထားတယ်ဒါ VMK0 မှာသွားပြီးတော့မှာ vMotion feature သွား on မယ် edit နိုင်မယ်ဟုတ်ဒီမှာ management on me ဒါဒီမှာဘာလုပ်မလဲ feature နေရာမှာ vMotion ကိုရွှေ့ပေးရ okay ဒီမှာ vm ကနေဒါ0မှာဒီမှာ vMotion update nsc လောက်သွားပြီ complete ဖြစ်သွားပြီ okay ဒီမှာဆိုကြည့်လိုက် enable service နေရာမှာ vMotion နဲ့ဒါ management ဆိုပြီးနှစ်ခုတွေ့ရလိမ့်မယ်အဲ့ဒီအချိန်မှာဒီ 1.17 မှာဆိုလို့ရှိရင်လည်း vm ကနေရှိတယ် okay ဒီမှာတကူကလေသူတို့ကဒီ vm ကနေ၃ခုတည်းက vMotion on ထားတဲ့ vm ကနေကိုသူတို့ကလည်း default ရွှေ့ပြီးတော့သုံးသွားနိုင်မယ်နော်ဒါအခုကဘာလဲဆိုလို့ရှိရင်မျက်စိနဲ့မြင်သာအောင်လို့ဒါ VM kernel 0နဲ့လုပ်ပြတာတကယ်လို့ VM kernel 0မသုံးနဲ့ VMK 1နဲ့2ကိုသုံးဝင်မရဘူးလားရတာပေါ့ဒါပေမဲ့ VMK 1နဲ့2ကိုမသုံးတော့ဘူးခေါင်းနဲ့ဘာကြောင့်လဲဆိုတော့ဒီ storage iSCSI အတွက်တိကျသုံးနေတာဖြစ်တော့ကြောင်မလို့ဒါဘာမှမသုံးရသေးရ VMK 0ကိုဒါသုံးမယ်ပေါ့နော် okay ဒီမှာ 1.17 မှာဆိုရင် vMotion ကိုပုံပြီးသွားပြီဒါဆိုရင် 16.17 ရောမှာဒါသူ့ machine ရဲ့ VM kernel ပေါ့ဒီမှာဘာပုံပြီးသွားပြီလဲ vMotion ပုံပြီးသွားပြီ okay vMotion ပုံပြီးသွားတဲ့အခါမှာဒီမှာစမ်းကြည့်မယ်ပေါ့နော် okay ဒါဘာရင်စမ်းမယ်ဆိုလို့ရှိရင်သူဒီ Google ကိုပင်ထားမယ်တနည်းဖြစ်ပါလုံးနေမှာလဲဆိုရင် internet ကိုသုံးနေပါ Okay ဒီမှာတော့ automatic တွေဒီမှာသူကပင်နေလိမ့်မယ်เนาะ Okay သူကအဆုံးစားမရှိပင်နေလိမ့်မယ်ဒါ stop မလုပ်မချင်းအဲ့လိုပင်နေစရာတော့ဒီမှာဘာလုပ်မလဲဆိုရင် vMotion process လုပ်ဒီပင်နေရဲ့ process ကလည်းပဲရက်တက်မသွားဘူးဗါလဲ vMotion ကလည်းပဲဒီ 1.17 ကနေပဲရောက်သွားမှာ system ကိုရောက်သွားမယ် data store ကလည်းဗါလဲဆိုရင် iSCSI ကနေပြီးရော NFS ကိုပြောင်းသွားလိမ့်မယ် Okay ဒါဆိုရင်ဒီစမ်းကြည့်ရအောင်โอเค DVI ไปปิดตัวเอาป่ะเนาะแล้วทีนี้มาทําไมไมค์เลยโอเคถ้าไมค์ก็บาเลยส่วน vMotion ด้วยส่วนนี้ตีน่ะย้วยเฉยเสียไม่ใช่ vMotion ได้ไม่รู้ตีว่ามาเลยสมมุติว่าดี power DVI ก็ power on ทําได้เฉยมาไมเกรทลงมาเลยบอกได้จ้ะทีบาเลยส่วน vMotion มั้ยตีได้ vMotion option ဆိုပြီးတော့ไม่ใช่ป่ะเนาะ DVI ก็ power on နေเสียတိမှာပဲ migrate နေတယ်ဒါပါလေ vMotion ကိုย้วยเฉยมาเลยบอกได้จ้ะเนี่ยအတူတူပဲဒီမှာဘာလုပ်မလဲဆိုရင် chain boot computer resource and storage โอเค next name ပဲသူ့ကိုပဲဘယ်ပုံမှာ ES တဲ့ပုံမှာ run มาလဲ 1.16 ပုံကိုပြန်တင်မယ်โอเค data store ကိုဘာပြင်မလဲဆိုလို့ရှိရင်တဲ့ကတဲ့ policy ပြင်မယ်ပြီးရင်သူ့ဘာလဲ NFS ပုံမှာထားမယ် okay next name ပဲ okay ဒီ port group ပဲထားမယ် network က okay ဒီမှာ schedule vMotion high priority အရင်ကတော့ပါလဲဆိုရင်ဒါ VM ကို off ထားပြီးတော့ migrate လုပ်လို့ရှိရင်တော့ဒီ option မပေါ်ဘူးပေါ့နော်ဒါပေမဲ့ VM ကို power ဖွင့်ပြီးတော့ဒါ migrate လုပ်မယ်ဆိုလို့ဆိုတော့ဒီမှာ vMotion ပေါ်လာပြီသူ့ဘာလဲဆိုရင် high priority အနေနဲ့ vMotion လုပ်မယ်ဆိုပြီးရွေးထားလိုက်မယ် okay next finish okay ဒီမှာကြည့်ကြည့်အောင် relocate virtual machine ဖြစ်နေ okay အဲ့တော့ relocate virtual machine ဖြစ်နေတဲ့အချိန်မှာဒီမှာကြည့်ကြည့်လိုက်ဒီမှာပင်းနေတဲ့ process ကလည်းဘာလုပ်နေလဲအလုံးသူ့မှာလည်းလုံနေ okay ဒီ VM ကြီးပိတ်သွားလားမပိတ်သွားဘူးဒီ VM ကြီးမပိတ်သွားတဲ့ဘာဖြစ်နေရလဲသူ့ဒီမှာပင်းနေတဲ့ process ဒီအလုံးလုံနေရဆိုတဲ့သဘောတရားနဲ့တွားပြီးတော့တက်ရောက်လို့ဒါဆိုရင်ဒီသဘောတရားနားလည်ရမှာ okay ဒီမှာဘာလုပ်နေပြီလဲဆိုရင်သူ့ဒီ relocate virtual machine လုံနေokay vMotion ကဘာလဲဆိုရင် VM on ထားတဲ့အချိန်မှာလောလောဖြစ်တဲ့ကြောင့်ဘာလုပ်ရမလဲဆိုလို့ရှိရင်တူကတော့အချိန်အတိုင်းအတာတစ်ခုထိရောက်တာနည်းနည်းလေးပို့ကြမယ်ပေါ့နော် okay ဒီမှာဘာဖြစ်ရလဲဆိုရင် relocation complete ဖြစ်သွားပြီ okay ဒီမှာနည်းနည်းကြောက်ပါတော့ဟော message ကပြောက်သွားပြီဒါပေမဲ့ဒီမှာကြည့်စီတိုင်းဒီမှာခုနက1.17ရောက်မှရှိနေတဲ့ clone တွေပဲပြောင်းရောက်သွားပြီလေ 1.16 ကိုပြောင်းရောက်သွားပြီဒီမှာကြည့်တဲ့ power တွေဘာလုပ်ပြီးသားလဲဖွင့်နေပြီးသားပဲ okay ဒီမှာကြည့်ကြည့်ပါဦးဒီမှာ reply နေသည် message ဒီအားလုံးကအသွားနေအလုပ်လုပ်နေတော့မယ်ဒါဘာကြောင့်လဲဆိုလို့ရှိရင်ဆိုချင်တဲ့ပုံတွေကဒါလူတယောက်ဒီတကယ် real world မှာဆိုလို့ရှိရင် internet ကိုအသုံးပြုနေတဲ့ service တွေပေးနေတဲ့အတော့တိမှာပဲသူ့ရဲ့ဒါ virtual machine ဒီ computer resource ကို storage resource ကိုဒီဘက်ဆိုတခါတည်းပြောင်းသွားပြီဒါဒီမှာဆိုရင် storage resource ပြောင်းလာမှာပြောင်းလာဆိုတော့ကြည့်ကြည့်မယ်ဒီမှာဖြစ်သွားပြီလေ data store NFS ဖြစ်သွားပြီအရင်ကတော့သူကပါတယ် iSCSI ပေါ်မှာတင်ထားတာလေဒါဆိုရင်ဘာကိုနားနေသွားပြီလေ migration လုပ်တဲ့ process ကိုနားနေသွားပြီဘာနေလဲ vMotion နဲ့ဒါဆိုရင်နည်းနည်းစမ်းကြည့်အောင်ဒီ vMotion ကိုပဲပေါ့နော်။
structure မှာ ပိတ်လိုက် ပြီးတော့ ဘယ်လို ပြော မလဲ ဆို ရင် 1.15 ကို ပြော မယ် 1.15 မှာ ဘာ မ on ထား လဲ ဆို လို့ရှိရင် VM kernel ပေါ့ မှာ vMotion feature မ on ထား ဘူး အဲ့ ဒီ အချိန် မှာ ဒီ 1.15 ကို ပြောင်း ရင် ပြောင်း လို့ ရ မလား ဆို တာ ကို စမ်း ကြည့် okay ဒီ မှာ migrate လုပ် ကြည့် မယ် okay ဒီ မှာ computer resource only computer resource ပဲ ပြောင်း ကြည့် မယ် ဗော နော် 1.15 ဒီ မှာ ကြည့် လိုက် ပါလေ vMotion interface is not config ka destination host ဆိုရင် the word က ဘာလဲ ဆိုရင် ဒါ EVE က လည်း ဒါ တခါတည်း တို့ လည်း check လုပ်ပြီး ရယ် နော် ဘာ လုပ်လဲ ဆိုရင် 1.15 ဆိုလည်း host မှာ တဲ့ main အနေနဲ့ ဘာလဲ ဆိုရင် vMotion ကို config ka မလုပ် ထား ဘူး vMotion ကို config ka မလုပ် ထား ဘူး ဆိုတာ ဘာ ကို ပြော ရလဲ VM ka နဲ့ adapter မှာ vMotion feature ကို မ on ထား ဘူး ပြော တာ ဘယ် မှာက on ထား ပြီး ရတယ် 1.system မှာက on ထား ပြီး ဒါ ဆိုရင် ဘာ ကို နား လည် ရမယ် vMotion feature ကို VM kernel port မှာ on ဖို့ကလည်းပါတယ်အရေးကြီးရပါကြောင့်လို့ဆိုရင် vMotion ဒီ VM kernel port ကနေပြီး data တွေကိုတည်ယူပို့ဆောင်ပေးနေရတဲ့အတွက်ကြောင့်မလို့ဒါဆိုရင်ဘာနားလည်သွားပြီလေရိုးရိုးဒါလုပ်တဲ့ migration အကြောင်းလည်းနားလည်သွားပြီ vMotion အကြောင်းကိုလည်းနားလည်သွားပြီဒါဆိုရင်ဘာ online မဲဆိုရင်ဒါ 1.15 မှာ VM kernel port ရှိတယ် okay VM kernel data ကမှဒီမှာဒီဘောနော် VM kernel 0ကို vMotion feature online okay ဒီမှာ vMotion feature ဒီပါဖြစ်သွားပြီလေ complete ဖြစ်သွားပြီ okay vMotion feature complete ဖြစ်သွားရင်နောက်မှာကြည့်ကြည့်လိုက်ဒီမှာပြန်ပြီးတော့ migrate ဒါနည်းစမ်းကြည့်မယ်နော် okay computer resource only 1.15 ကိုရွေးချယ်လေဘာဖြစ်လာလဲ compatible ပဲဖြစ်တယ်ဘာမှ error မရှိတော့ okay ဒါတကယ် migration လုပ်မှာမဟုတ်ဘူးဒါလုတ်ပြပါဘောနော် okay စမ်းပြကြည့်ရအောင်ဆိုရင်ဒီမှာပထမဆုံးက yo migration အနေနဲ့ကလုံးကိုဒါ 1.16 ကနေ 1.17 အောက်ကိုပို့တယ် iSCSI တွေကိုပြောင်းတယ်ဒုတိယတစ်ဆင့်အနေနဲ့ပါတယ် vMotion နဲ့ migration လုပ်ပြီးတော့ဘာလုပ်နေတာလဲဒါ 1.16 အောက်ကိုပြန်ပြောင်းတယ်ပြီးွားရင် NFS data store ကိုပြန်ပြောင်းလိုက်ဒါပေမဲ့ VM ဒီပါတယ်လုံးဝဒါ3နေနဲ့ဒါ3နေတလို့မျိုးပဲဘောနော်သူနောက်က migration လုပ်နေတဲ့ process ကိုတော့သူကမသိတော့ဘူးတကယ် user ဆိုလို့ရှိရင် okay ဒါဆိုဘောင်းနားလည်သွားပြီလေ vMotion နဲ့ဒါ migration နဲ့ control ကိုလည်းနားလည်သွားပါပြီကိုတိုင်းလည်းပါဆိုရင် vCenter မှာဒါ practical စမ်းကြည့်လို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက် video ရောက်လို့ရှိရင်တော့ဒါနောက်ထပ်ဘာလဲဆိုလို့ရှိရင်ဒီ deploy ပေါ့နော် deploy VM ဆိုတဲ့ topic အောက်မှာကြံသေးရဲ့ဒါဘာလဲဆိုရင်တခြားသော topic အသေးစားလေးတွေပဲကြံသေးရဲ့ပေါ့နော်အဲ့ဒါပြီးသွားရင်တော့ဘာလဲဆိုရင်နောက်ထပ် topic အကြီးတစ်ခုထည့်ရောက်သွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်